မင်္ဂလာပါပြည်သူနာထိုင်မင်္ဂတင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေတဖန်ပြန်လဲကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့2009ခုနှစ်ကထွက်ရှိခဲ့တဲ့တိတ်ပန်းတဲထိတ်ရင်ဖို့ဇာတ်ကားလေးဖြစ်တဲ့ Triangle ဆိုတဲ့ဇာတ်ကားလေးကိုတင်ဆက်ပေးသွားမှာပါ။ဒီဇလန်လေးအစမှာတော့ဂျက်ကသူ့ရဲ့အော်ဒစင်ဖြစ်နေတဲ့ကလေးလေးတွန်မီနဲ့အတူလေးလေးစီပြီးအပန်းဖြေဖို့ပြင်ဆင်နေကြတာပေါ့အဲ့ဒီခီးမှာတခြားတငယ်ချင်းတွေလည်းပါကြမှာပါဂျက်ကတွန်မီရဲ့ကစားစရာပစ္စည်းတွေကိုတင်ပေးနေရင်ပဲတော်တော်လေးပြားခတ်နေပါပြီဒါပေမဲ့အဲ့ဒီအချိန်မှာပဲတကားကလူခေါ်ခေါင်းလောင်းမီလာလို့သွားပြီးကြည့်ခဲ့ပါတယ်ဒါပေမဲ့လေထူးဆန်းတာကသွားကြည့်တဲ့အခါဘယ်သူမှမရှိနေတာပါဒီလိုနဲ့ဂျက်ကလည်းလေးစိတ်ကိုရောက်လာခဲ့ပြီးတွန်မီလည်းပါမလာခဲ့ပါဘူးသူ့ရဲ့မျက်နှာလည်းထူးဆန်းနေပါတယ်လေးစိတ်မှာကဂျက်ရဲ့တငယ်ချင်း Greg ကကြိုဆိုလိုက်ပေမဲ့ Victor ဆိုတဲ့ကောင်လေးကတော့ဘာလို့ Tommy မပါလာလဲလို့မေးတဲ့အခါမှာတော့ Jack ဘက်ကတော့ဘာမှပြန်မဖြေခဲ့ပါဘူး။ဒီလိုနဲ့ပဲသူတို့က Triangle လို့ခေါ်တဲ့လေးလေးပေါ်တပီခီးနှင်လာခဲ့ကြပါရယ်။လေးပေါ်မှာလည်း Greg ရဲ့တငယ်ချင်းလင်မယားဖြစ်တဲ့ Downey နဲ့ Sorry တို့လည်းအပြင် Sony ရဲ့တငယ်ချင်း Heather ဆိုတဲ့ကောင်မလေးလည်းပါလာခဲ့ပါရယ်။စနေနေ့လို့ကြောင်းမတက်ရတဲ့နေ့မှာတော့ Tommy မပါလာတာကို Victor တယောက်စဉ်းစားမရဖြစ်နေခဲ့ပါရယ်။အဲ့လိုနဲ့သူတို့တွေဟာပင်လယ်ထဲမှာလေးလေးနဲ့အပန်းဖြေနေကြတော့ရုပ်တရက်ကြီးမားတဲ့မှုန်တိုင်းကြီးတစ်ခုကိုတွေ့လိုက်ရပါရယ်။Greg ကကံကြီးဆောင်အဖွဲကို Rory နဲ့ဆက်သွဲဖို့စူးစမ်းပေးမယ်လဲဆက်သွဲလို့မရပဲသူတို့ရဲ့လှေလေးဟာမှုန်တိုင်းနဲ့ရောက်ရှိသွားခဲ့ပါတယ်။အဲ့ဒီချိန်ကြီးမာတဲ့လှိုင်းလုံးကြီးကလှေကိုရိုက်ချတဲ့အခါမှာတော့လှေလဲမှောက်သွားပြီးသူတို့အကုန်လုံးလဲပင်လဲလဲလွင့်ချသွားခဲ့တာပေါ့။ Heather ကလွယ်ပြီးတခြားသူတွေလှေပေါ်ပြန်တက်နိုင်ခဲ့ပြီးမြင် Heather ကတော့ဘယ်စီကိုရောက်သွားမှမသိခဲ့ရပါဘူး။ဒီလိုနဲ့သူတို့တွေဟာမှုန်တိုင်းဆဲသွားတဲ့အခါမှာတော့ကူရကေရမဲဖြစ်နေတော့ Eolux ဆိုတဲ့တင်မောကြီးတစ်ခုကိုတွေ့ရတာကြောင့်အယံပျော်သွားခဲ့ပါတယ်။အဲဒီနောက်တော့သူတို့အားလုံးဟာတင်မောကြီးအနာကတ်တဲ့အခါမှာတော့အပေါ်ကိုတက်လိုက်ပြီးမြဲအဲဒီမှာလူးဆိုလို့တယောက်မှရှိမနေခဲ့ပါဘူး။အဲဒီနေရာကိုဂျက်ကတော့တည်တလို့လို့ဖြစ်နေတယ်လို့ထင်မိခဲ့တာပေါ့။ဒါပေမဲ့အဲဒီချိန်မှာ Victor, Downey နဲ့ Sorry တို့ကထူးဆန်းတာတစ်ခုကိုတွေ့ရပါတယ်။အဲဒါကတော့ဒီတင်မောကြီးဟာ1932ခုနှစ်ထဲကပျောက်သွားတဲ့တင်မောကြီးဖြစ်ပြီး Eolux ဆိုတဲ့လေနက်ဖျားလေးနာမည်ကိုအစွဲပြုပြီးဒီတင်မောကိုနာမည်ပေးထားခဲ့တာပါ။Eolux ဆိုတာကတော့တင်းမင်းကိုလှည့်စားပြီးထွက်ပြေးနေတဲ့ Sisyphus Face ရဲ့အဖေလည်းဖြစ်ပါတယ်။သူတို့ဟာဒီလိုမျိုးစကားပြောနေတုန်းမှပဲအနောက်ကနေအတန်တစ်ခုကြားရတာကြောင့်အမြင်ကြီးတဲ့အခါမှာတော့ဘသူမှမတွေ့ရဘဲ Jack ရဲ့တော်ရဲတစ်ခုကိုရှာတွေ့ခဲ့ပါတယ်။ဒီတင်မောကြီးကိုဒီတော်ရဲဘလို့ရောက်တယ်လဲဆိုတာ Jack ကိုယ်တိုင်တော့မသိပေမဲ့ဒါကသူ့ရဲ့တော်ရဲဆိုတာကတော့သိကြနေပါတယ်။အဲ့ဒီမှာပဲ Sorry က Heather အသက်ရှင်ပြီးဒီပေါ်ရောက်နေတာဖြစ်နိုင်တဲ့အကြောင်းတော်ရဲကလည်း Heather နဲ့တူပါလာတာဖြစ်နိုင်တဲ့အကြောင်းပြောလိုက်ပေမဲ့သူတို့အဖွဲ့တွေက Heather ကိုလိုက်ရှာကြည့်ကြပါတယ်။ဒါပေမဲ့လည်းဘာကူမှမတွေ့ရပဲပါတီပွဲတစ်ခုအတွက်ပြင်ဆင်ထားတဲ့အပြင်ဆင်တွေကိုတော့တွေ့ရပါတယ်။အဲဒီမှာပဲချက်ကနိုင်ရပေါ်မှာနိုင်အချိန်နဲ့သူ့လက်ပတ်နိုင်အချိန်နှစ်ခုစလုံးက၈နိုင်20ဘူပဲပြတာကိုသတိထားမိခဲ့တာပေါ့။ဒီလိုအချိန်မှာလည်းချက်ကနောက်ကလူရဲတစ်ခုကိုမြင်ရတဲ့ကြောင့် Victor ကအမြန်ဆုံးပြေးလိုက်သွားခဲ့ပါတယ်။အလုံးနဲ့ပဲခဏကြာမှတော့ Victor ပြန်မရောက်တာကြောင့် Greg နဲ့ Jet တို့ပါလိုက်လာခဲ့ကြတာပေါ့။ဒီလိုမျိုးလိုက်ရှာရင် Greg နဲ့ Jet တို့စကားအခြေတင်ဖြစ်နေတော့အင်သာတွေကရေတံကြားလို့တွားကြည့်တဲ့အခါမှာတော့မှန်ပေါ်မှာပြခမ်းမကြီးကိုသွားဆိုတဲ့စလုံးကိုသွေးနဲ့ရေးထားတာတွေးလိုက်ကြပါရစ်ဂျက်ကတော့လမ်းသွားပြီးမဲ့ Greg ကတော့သူတို့ကိုတရားအယူလုပ်တာပါလို့ပဲထင်နေခဲ့တာပေါ့အဲ့လိုနဲ့နောက်ဆုံးဂျက်ကသူပြောတာတွေကို Greg ကဂရုမစိုက်လို့စိတ်ဆိုးပြီးအိမ်ပြန်ကတော်မီကိုကြောင်းသွားပို့တော့မယ်ဆိုပြီးခမ်းမကြီးစီကိုတယောက်တည်းထွက်လာခဲ့ပါရစ်အဲ့လိုနဲ့ပဲအဲ့ဒီခမ်းမကြီးတဲ့ခဏနေတဲ့အခါမှာတော့ Victor တယောက်သွေးတွေပေးချံပြီးပြန်လာတာတွေးလို့ဂျက်ကပို့ပြီးလမ်းသွားခဲ့တာပေါ့နောက်တော့ဘာဖြစ်တယ်လဲလို့မေးပေမဲ့ Victor ကတော့ဘာမှပြန်မဖြေပဲ Jack ကိုလဲပြီးညှစ်တဲ့ဖို့ကြိုးစားပါရယ် Jack ကလည်းလိုအောင်ရှုံးလိုက်ပြီး Victor ကိုတပ်ပလိုက်ရတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပဲတနက်တန်တွေကြားတာကြောင့်အမြန်ဆုံးတွားကြည့်တဲ့ခါမှာတော့ပြဇက်ခမ်းမာတဲ့မှာ Greg တယောက်တနက်ကြည်စံဒိုင်ယာနဲ့လဲနေပြီး Sorry နဲ့ Downey တို့ကလည်းပေးနာမှာဖြူစုပေးနေရပါတယ် Sorry ကလည်း Jack ကိုတွေးတဲ့ခါမှာတော့ဘာလို့ Greg ကိုပြစ်တယ်လဲလို့ရန်ရှာတဲ့အတွက် Jack တယောက်ကြောင်းသွားခဲ့ပါတယ် Sorry က Greg ကိုတိုင်း Jack ကိုပြစ်တာဖြစ်တဲ့အကြောင်းပြောလိုက်ပေမဲ့ Jack ကလည်းအဲ့ဒီအချိန်မှာ Victor နဲ့တိုက်ခိုက်နေရကြောင်းပြန်ပြီးရှင်းပြတာပေါ့အဲ့ဒီအပြင်ဆော်လီနဲ့တောင်လီကပို့ပြီးတန်တရားဖြစ်စီတာကဘာလို့ချက်ကသူတို့ကိုပြဇက်ခံမကိုလာခိုင်းတယ်ဆိုပြီးထပ်ပြီးမိပါရယ်ချက်ကလည်းဒါရီအားလုံးသူလောက်တာမဟုတ်တဲ့အကြောင်းရှင်းပြနေတော့မှာပဲအပေါ်ဒက်ကနေပြီးတစုံတယောက်ကတနနဲ့စတင်ပြစ်ခတ်ပါတော့ရင်ဒါကြောင့်မဲ့ဆော်လီနဲ့တောင်လီတို့ကိုထိမှန်ပြီးမဲ့ချက်ကတော့ရအောင်ထွက်ပြေးနိုင်ခဲ့ပါရယ်အဲ့ဒီနောက်တော့တင်မောကုန်းပပကိုတက်ပြေးတဲ့ချက်ကိုအနောက်ကနေတနတ်သမားမှီသွားပြီးနှစ်ယောက်လုံးတပ်ပုတ်ကြတာပေါ့ဒါပေမဲ့တနတ်သမားမှလည်းကြီကုံသွားပြီးချက်ကလည်းနိုင်ငံကပစိန်ကိုထုတ်ပြီးတိုက်ခိုက်တာကြောင့်နောက်ဆုံးချက်ကအသားရသွားခဲ့ပါရယ်ဒါကြောင့်ချက်ကသူဘသူလဲလို့မေးတဲ့ခါမှာတော့မျက်နှာဖုံးစွန်းတဲ့သူကမင်းအိမ်ပြန်ချင်းကြံတဲ့သူတွေအကလုံးတက်ရမယ်ဆိုပြီးပြောလာခဲ့တယ်လေ။ဒါကြောင့်မလို့ချက်ကလည်းဆက်လက်တိုက်ခိုက်နေရင်သူဟာပင်လယ်ထဲပြုတ်ချသွားပါရဲ့။အဲဒီနောက်တော့ချက်ကတချင်းတန်ကြားတဲ့အခါအခန်းတစ်ခန်းတွေကိုဝင်းကြည့်တဲ့အချိန်မှာတော့အပြင်ကနေလူအော်တန်တွေကြားလိုက်ရပါရဲ့။အဲဒါကြောင့်မဲအပြင်ကိုပြန်ထွက်ကြည့်တဲ့ခါမှာတော့သူကိုယ်တိုင်အပါဝင်ကြံတဲ့အဖွဲတစ်ဖွဲလုံးမှောက်နေတဲ့လှေပေါ်မှာသူတို့အစာတုံးကအကူကြီးတောင်းခဲ့တယ်လို့မျိုးအော်ဟစ်အကူကြီးတောင်းနေကြတာပါဇလန်ကိုပို့ပြီးနားလဲအောင်ပြောရမယ်ဆိုရင်တော့အခုသင်းမော့ဘော်ကချန်နယ်ပါလာတဲ့အဖွဲဟာအဖွဲတေးဆိုရင်အခုအောက်ကအကူကြီးတောင်းနေတဲ့အဖွဲကအဖွဲနေလို့တတ်မှတ်လို့ရပါတယ်
ကြက်ကဒါကိုမစင်းစားတတ်အောင်ဖြစ်သွားပြီးအဖွဲနှစ်တင်းမောပေါ်တက်လာတာကိုနောက်ကနေလိုက်ပြီးချောင်းကြည့်နေမိတာပေါ့အဲ့ဒီမှာပဲထပ်ပြီးသဘောပေါက်သွားတာကသူတို့အရင်ကအနောက်ကနေအတန်ကြာလို့လိုက်ရှာနေတဲ့သူကတခြားသူမဟုတ်ပဲသူမကိုယ်တိုင်ဖြစ်နေတယ်ဆိုတာပါအရာအလုံးကသူတို့ပထမဆုံးကလိုမျိုးအားလုံးအတူတူဖြစ်ပြီးမှန်ပေါ်မှာရေးထားတဲ့စာကအစအကုန်လုံးအတူတူပါပဲဒီလိုနဲ့ Vita 2 လိုက်ရှာတဲ့အခါမှာတော့ Jack က Vita 2နဲ့တင်မောကုန်းဘက်ပေါ်မှာတွေးလိုက်မိပါတယ်ဒီအကြောင်းတွေကို Jack ကလည်းအကုန်လုံးရှင်းပြဖို့စူးစမ်းပေးမယ် Vita 2ကတော့မယုံဖြစ်နေခဲ့ပါတယ်ဒါကြောင့် Jack လည်းသူပြောတာကိုမယုံအကုန်လုံးသိလိုက်မယ်လို့ပြောရင် Vita 2ရဲ့ခေါင်းကိုတွန်းမိတယ်လို့ဖြစ်သွားတာကြောင့် Vita 2ကလည်းအနောက်ကတန်ကြိုနဲ့ထိပြီးသေဆုံးသွားခဲ့တာပေါ့အဲဒီနောက်မှာတော့ Jack လည်းကြောက်လန့်ပြီးအခန်းတစ်ခန်းထဲမှာတယောက်တည်းပုံပြီးငိုနေခဲ့ပါတယ်အဲ့ဒီခန်းထဲမှာလည်းသူ့လက်ရည်နဲ့ရေးထားတဲ့သင်းမောပေါ်တက်လိုက်အကုန်တက်ပြပါဆိုတဲ့စာရွက်တွေကိုတွေးလိုက်ရပါတယ်။အဲ့ဒီပြင်သူ့ရဲ့လဲဆွဲလိုမျိုးလဲဆွဲလေးလည်းအများကြီးကိုဟိုးအောင်မှတွေးလိုက်လို့ငုံကြည့်တဲ့အခါမှာတော့အခုလဲဆွဲလေးပါပြုတ်ချသွားခဲ့ပါတယ်။ချက်ကအချင်းဒီအားလုံးကိုသဘောပေါက်သွားခဲ့ပါပြီ။ဒီဖြစ်စဉ်ကဒီသင်းမောကြီးပေါ်မှာအချိန်ပေါင်းများစွာဖြစ်ပျက်နေတဲ့အဖြစ်တွေပါ။ဒါတွေကိုအဆုံးသတ်ဖို့ဆိုရင်တော့နောက်တစ်ခါတက်လာတဲ့သူတွေအကုန်လုံးသေသွားမှဖြစ်နိုင်မှာမလို့အရင်ကချက်ကအကုန်လုံးကိုလိုက်ပြီးတက်နေခဲ့တာပါ။ဒါကြောင့်မလို့အရင်ချက်၃ညကိုတာဖို့အတွက်ချက်၁ကအနာမှာရှိတဲ့နှလုံးမြူးတဲ့နှက်ကိုကောက်ကင်ပြီးထွက်လာခဲ့ပါတယ်။သူပထမဆုံးတွေ့ရတာကတော့ Vita 2ပါ။သူမက Vita 2ကိုပြင်မဲ့လုပ်တဲ့အချိန်မှာပဲ Vita 2ရောက်လာခဲ့ပြီးမပြစ်တော့ပဲ Vita လည်းခန်းမတွေကိုပြေးဝင်သွားခဲ့ပါတယ်။အဲဒီနောက်မှာတော့ခန်းမတွေမှာ Vita 2ကချက်2ကိုမြင်ပြီးချက်1လို့ထင်တာကြောင့်တိုက်ခိုက်ဖို့ကြိုးစားတော့မှာပဲချက်1မှာပြန်ရောက်တာကြောင့် Vita 2အန်အော်သွားခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲ Jet 2ဟာလည်းထွက်ပြေးသွားတာကြောင့် Vita 2ပဲကြိုင်ခဲ့ပြီး Jet 1ပြောတာကိုအခုတော့ယုံသွားရပါပြီ။ဒီအချိန်မှာတော့ Jet 1ကတနက်တန်ကြားတဲ့အတွက်အမြင်လာကြည့်တဲ့အခါမှာတော့ Jet Grad 2ကတနက်နဲ့ပြစ်ခန့်ထားပြီး Solid 2နဲ့ Downy 2တို့ကတော့အနားမှာအရင်လိုပဲရှိနေကြပါတယ်။ဒါကြောင့် Jet 1ကလည်း Solid 2နဲ့ Downy 2တို့ကိုအမြန်ဆုံးတွန်းထုတ်လိုက်ပြီးကြီးစံမထီအောင်ကာကွယ်ပေးရတာပေါ့။အဲ့ဒီနောက်မှာတော့ Solid 2နဲ့ Downy 2တို့တနက်ပေးထားခဲ့ပြီးဘသူကိုမှမယုံမမှားကအပေါ်ကိုအချိန်နဲ့ကြည့်ဖို့တက်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲတနက်တန်တစ်ချက်ကြားလိုက်လို့ Solid 2နဲ့ Downy 2တို့ဆိုအမြန်ဆုံးပြေးလာပြီမဲ့ Jack 0ကတော့အရင်ရောက်လာပြီး Sony 2နဲ့ Downy 2တို့ကိုခေါ်ပြီးတက်ပစ်လိုက်ပါတယ်။ Solid 2ကတိုင်ရနဲ့ထွက်ပြေးနိုင်ပြီမဲ့ Downy 2ကတော့ Jack 0ရဲ့ရေးစစတက်ဖြတ်ခြင်းကိုခံခဲ့ရပါတယ်။အဲ့ဒီမှာပဲတိလိုက်ကြတာက Jack တွေအကုန်လုံးကသူ့ရဲ့တာလေးကိုပြန်တွေ့ခြင်းနဲ့ဇော်နဲ့အိမ်ပြန်ဖို့ရနီလန်တွေကိုရှောက်ပြီးလုံနေတယ်ဆိုတာပါ။ဒီလိုနဲ့ပဲ radio ခန်းထဲကနေ solid 2က message ပို့တာကြောင့် jet 1ကလိုက်သွားတဲ့အခါမှာတော့နောက်လာမဲ့တင်းမော်ပေါ်မှာ grad 3ရဲ့မှုံတိုင်းအကူအညီတောင်းတဲ့ message ကိုကြားလိုက်ရပါတယ်။ဒီတော့သူတို့ဖြစ်ပျက်ခဲ့တဲ့ဖြစ်စဉ်ဟာတန်တရာမပြတ်အမြဲတမ်းဖြစ်နေတော့မှဖြစ်ပါတယ်။ဒါကြောင့် jet 1ကကုန်းမပေါ်တက်ကြည့်တဲ့အခါမှာတော့ solid အလောင်းတွေအများကြီးကြားထဲမှာ solid 2ကတော့အသက်မြင့်မြော့ပဲကျန်ခဲ့ပါတယ်။ဒါကြောင့် solid 2ကိုပြူစုရင်လည်းအောက်ကိုလှမ်းကြည့်တဲ့အခါမှာတော့ jet 2ကမျက်နှာဖုံးနဲ့တနက်တမား jet 1ရောက်ကိုပစိန်နဲ့ခုတ်တန်နေတာတွေ့ရပါတယ်။သူရဲ့အနာက Solid 2ကလည်းတည်ဆုံသွားပြီမလို့ခဏကြာမှပဲရေတဲကနေနောက်တစ်ဖက်ထပ်ပြီးပေါ်လာခဲ့ပါတယ်။ပြောချင်တာကတော့အဖွဲတစ်ဖက်ကသူတွေအကုန်လုံးသိရင်နောက်တစ်ဖက်အမြဲတမ်းပေါ်လာတယ်ဆိုတဲ့သဘောပါ။ဒါကြောင့် Jack 1ကဆုံးဖြတ်ချက်တစ်ခုကိုချခဲ့တာပေါ့။သူက Downy 2တည်ဆုံတဲ့နာမမှန်ပေါ်မှာပြဇက်ခမ်းမကြီးကိုသွားဆိုတဲ့စာကိုရေးလိုက်ပါတယ်။ပြီးတော့အလောင်းကိုလည်းလက်စဖြောက်လိုက်တာပေါ့။အဲ့ဒီနောက်မှာတော့အခုတက်လာတဲ့ Solid 3နဲ့ Downy 3တို့ကို Grad 3ကိုပြဇက်ခမ်းမှာသွားဖို့ပြောလိုက်ပြီးသူကိုယ်တိုင်ကတော့မျက်နှာဖုံးစုဝတ်ထားတာကိုဝတ်လိုက်ပြီးGrad 3ကိုနှလုံးမြူးနဲ့ချိန်ပြီးတက်ပလိုက်ပါတယ်Grad 3ကတော့မသေးခင်မှာပဲဖနက်ကိုတွေ့တာကြောင့်ဒါက Jack ဆိုတာသိသွားခဲ့ပါတယ်အဲဒီနောက်မှာတော့ Solid 3နဲ့ Downy 3တို့ကိုပါတက်ပြလိုက်ပြီး Jet 3နောက်ကိုလိုက်ပါတော့တယ်ဒီလိုနဲ့ကုန်းဘက်ပေါ်မှာအစာပိုင်းကလိုပဲနှစ်ယောက်သားလုံးထွေတက်ပုတ်ကြပြီး Jack 1ကရေထဲမှာကြခင်မှာတော့တကယ်လို့အိမ်ပြန်ချင်းတင်မော့ဘော်ကဘသူမှအတက်မခံပဲအကုန်လုံးတက်ပြလိုက်လို့ပြောသွားခဲ့တာပါဒီလိုနဲ့ရေထဲကြပြီးတဲ့နောက်ပြန်သတိရတဲ့အခါမှာတော့သူတို့အိမ်သားကကမ်းခြေတစ်ခုကိုပြန်ရောက်တာထူးဆန်းစွာတွေ့လိုက်ရပါတယ်သူမကအင်းရဲ့အပြင်ဘက်ကနေပြီးဇလန်းအဆာမှာလိုပဲအပြင်ကိုသွားဖို့ပြင်နေတယ်သူတို့တာမီနှစ်ယောက်ကိုကြည့်နေတာပါအဲ့ဒီမှာပဲတခုတိလိုက်ကြတာအဲ့ဒါကချက်ကသူမရဲ့ origin တားငယ်လေးကိုအမြဲတမ်းနှိပ်စက်နေတာပါအဲ့ဒါကြောင့်အပြင်မှာချက်ကမခံနိုင်တော့တဲ့အခါမှာရှိုက်ပုတ်လူခံပြီးလူခေါ်ခေါင်းလောင်းကိုနှိပ်ပြီးအာယုံပြောင်းမိခဲ့တာပါအဲ့ဒီနောက်မှာတော့အင်းနဲ့ကိုခိုးဝင်လာပြီးခလေးကိုနှိပ်စက်တဲ့ချက်ကိုသူမကိုယ်တိုင်ကပဲတပစ်လိုက်တာပါအဲ့ဒီနောက်မှာတော့အလောင်းကိုကားအနောက်ရဲ့အိတ်ထဲမှာထည့်ထားလိုက်ပြီးကလေးလေးကိုခေါ်ဖို့ထွက်လာခဲ့တာပေါ့ကားပေါ်မှာလဲနောက်တစ်ခါဘယ်တော့မှနာကျင်အောင်မလုပ်တော့ဘူးဆိုတဲ့အကြောင်းပြောနေခဲ့ပါတယ်ဒီလိုမျိုးပြောနေရင်လည်းကားမှန်ကိုဇင်ရော်တကောင်ကလာတိုက်မိတာကြောင့်ကားကိုရပ်ပလိုက်ရပါတယ်သူမရဲ့တာလေးကလည်းအဲဒါကြောင့်ပဲစိတ်လှုပ်ရှားပြီးအော်ဟစ်နေခဲ့ပါတယ်ချက်ကလည်းဇင်ရော်အသေးကောင်ကိုတောင်ဆောင်ကနေလွှတ်ပြလို့သွားတဲ့အခါမှာတော့အောက်မှာအဲ့လိုမျိုးဇင်ရော်အသေးတွေအများကြီးတွေ့ရတာကြောင့်တခုခုကိုတတိထားမိခဲ့တာပေါ့သူမကတကြော့ပြန်စဝိုင်းကြီးတဲ့ကနေမလွတ်သေးဘူးဆိုတာပါကားပေါ်ပြန်တက်လာပြီးစပီမောင်းတဲ့အချိန်မှာတော့တားလေးကပူပူဆိုတာကြောင့်ချက်ကစိတ်တွေထွေပြားလာပြီးကားကိုအချိန်မလျှော့နိုင်တော့ပဲစိုးဝါတဲ့ကားတိုင်မှုနဲ့ကျုံလိုက်ရပါတယ်
အဲ့ဒီမှာပဲသူမရဲ့တားလေးဟာလည်းတည်ဆုံးသွားခဲ့ပါတယ်သူမကတော့ဘေးမှာပဲဘာမှမသိပဲရက်ကြီးမိနေတာပေါ့ဒီလိုနဲ့တက်စီကတစ်စီးနဲ့အတူလေးစိတ်ကိုရောက်လာခဲ့ပြီးဇလန်အဆကလိုပဲ Greg နဲ့ပြန်ပြီးတွေ့ခဲ့ပါတယ် Fitter ကလည်းဘာမှမသိသလိုသူ့ကိုစကားလာပြောခဲ့တာပေါ့ဒီလိုနဲ့ Greg ရဲ့လေနဲ့ခီးထွက်ဖို့အတွက်ပြန်လာရင်းနဲ့ပဲမဆုံးတဲ့တချော့ပြန်ဆော့ဝိုင်းကိုနောက်တစ်ခါပြန်ဆားတော့မှဖြစ်တဲ့အကြောင်းဒီဇလန်လေးက message ပေးနေတဲ့အဲ့ဒီနေရာမှာအဆုံးသတ်သွားခဲ့ပါတယ်ခင်ဗျာ